်ပင်မင်္ဂလာပါရှင့်ဒီညအတွက်ရွေးချယ်ထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ပထမဆုံးတင်ဆက်ပေးမှာကတော့ရှမ်းမြောက်လာရှိုးရှိအရှိမြောက်တိုင်းစစ်ဌာနချုပ်တို့ဒရုန်းစီးရီ400နီးပါးနဲ့ဒရုန်းဘုံထောင်ချီစစ်ကောင်စီကပေးအကြမ်းဖက်စစ်ကောင်စီကရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ရှိအရှိမြောက်တိုင်းစစ်ဌာနချုပ်ထံသို့တိုက်ခိုက်ရေးဒရုန်းစီးရီ400နီးပါးပေးပို့ပြီးဒရုန်းဘုံရီအတွက်ထောင်ချီပေးပို့ထားကစစ်ရေးပြင်ဆင်မှုများစက်တိုက်လှုပ်ဆောင်လျက်ရှိကြောင်းစစ်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောဆိုသည်တရုတ်နိုင်ငံထုတ်တိုက်ခိုက်ရေးဒရုန်းများကိုစစ်ကောင်စီကအမြောက်များဝယ်ခဲ့ပြီးရင်းနှက်မှရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းသို့ဒရုန်းစီးရေအများဆုံးပို့ဆောင်ခဲ့ကြောင်းရခိုင်တွင်တိုက်ခိုက်ရေးဒရုန်းစင်း300ကို၎င်းရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ရှိအရှိမြောက်တိုင်းစစ်ဌာနချုပ်ထံသို့ဒရုန်းစီးရေ400ကို၎င်းအခြားသောပြည်နယ်တိုင်းများသို့လည်းဒရုန်းများအသီးသီးပို့ဆောင်ခဲ့ကြောင်းဒရုန်းများနှင့်အတူစစ်ကောင်စီ၏ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးစက်ရုံများကထုတ်လုပ်သောဒရုန်းဘုံသီးထောင်ချီ၍လည်းပေးပို့လျက်ရှိကြောင်းတိုက်ခိုက်ရေးဒရုန်းစစ်စင်ရေးအဖွဲ့များကိုလည်းစစ်ကောင်စီကဖွဲ့စည်းထားရှိကြောင်းသိရှိရဒရုန်းယူနစ်တွေကတရင်တွေအလိုက်အတော်ကိုဖွဲ့စည်းထားပြီးနေပြည်တော်နဲ့ရန်ကုန်မှာ Training of Trainers ထပ်တင်နန်းတွေပေးပြီးကျွမ်းကျင်တဲ့ဒရုန်းတပ်ဖွဲ့ဝင်တွေကိုတပ်ဆိုင်ရာစစ်မြေပြင်တွေလွတ်ပြီးစင်ပွားတင်နန်းတွေပေးနေတယ်သူတို့ကမှထပ်ပြီးတော့ဒရုန်းတပ်ဖွဲ့ဝင်တွေပြန်လည်စုစည်းတာပါဒရုန်းယူနစ်တွေတော့တော်တော်များများကိုဖွဲ့စည်းပြီးအခုစစ်ရေးသတင်းရင်းမြစ်ကစစ်ကောင်စီကယခုနှစ်ဇန်နဝါရီလတွင်မြောက်ပိုင်းမဟာမိတ်ညီနောင်သုံးဖွဲ့နှင့်ဟိုင်ကင်သဘောတူညီချက်အရယာယီပြစ်ခတ်ရစဲထားတော်လဲလာရှိုးရှိအရှိမြောက်တိုင်းစစ်ဌာနချုပ်တွင်စစ်ရေးပြင်ဆင်မှုများအကြီးအကျယ်လှုပ်ဆောင်နေကြောင်းသိရှိရသည်အရှိမြောက်တိုင်းစစ်ဌာနချုပ်တွင်ပြည်သူစစ်များကိုစစ်တင်နှင်းများပေးပြီးလက်နက်တပ်ဆင်ခြင်းရှမ်းပြည်နယ်အရှိပိုင်းမှပြည်သူစစ်ထောင်ပေါင်းများစွာကိုလာရှိုးရှိရမခစစ်ဌာနချုပ်တို့ဇက်တိုက်ခေါ်ယူထားခြင်းရမခဌာနချုပ်တို့လက်နက်ကြီးများဟောင်ဝစ်စာအမြောက်များအတွဲလိုက်တုံးများအပါအဝင်လက်နက်ခဲယံများပေးပို့စုဆောင်းထားခြင်းလက်ရှိယခုနောက်ဆုံးတွင်ဒရုန်းများနှင့်ဒရုန်းဘုံများစွာပေးပို့ခြင်းများအပါအဝင်စစ်ရေးပြင်ဆင်မှုများကိုစစ်ကောင်စီကဇက်တိုက်ဆိုသလိုလှုပ်ဆောင်လျက်ရှိကြောင်းသိရှိ။ဒီဟာရှမ်းမြောက်ဒေသအပြစ်ခတ်ရစဲရေးဟိုင်ကင်သဘောတူညီချက်ဘယ်တော့ကျိုးပေါက်မလဲလို့မေးရင်မကြခင်ကျိုးပေါက်တော့မယ်လို့ဖြေဆိုလို့ရပါတဲ့။2029စစ်စင်ရေးအပြီးရှမ်းမြောက်ဒေသမှာညီနောင်မဟာမိတ်သုံးဖွဲ့နဲ့အကြမ်းဖက်စစ်တပ်ကြားတရုတ်နိုင်ငံကြားဝင်ပေးမှုနဲ့ဟိုင်ကင်ယာယီအပြည့်ရဲ့ရေးသဘောတူညီချက်ကိုဇန်နဝါရီလ17ရက်နေ့မှာရရှိခဲ့ပါအခုဆိုရင်သဘောတူစာချုပ်ချုပ်ဆိုထားတာ9လနီးပါးဖြစ်လာပြီဖြစ်ပြီးရှမ်းမြောက်ဒေသမှာလည်းတင်းမာမှုလေးတွေပေါ်ပေါက်လာပါတယ်အဲ့ဒီအတွက်လူထုအများစုသိရှိလိုကြတာကတော့ဟိုင်ကင်သဘောတူညီချက်ဘလောက်ကျိုးပေါက်မလဲဆိုတဲ့မေးခွန်းဖြစ်ပါစစ်ကောင်စီကလာရှိုးမှာရှိတဲ့အရှိမြောက်တိုင်းရမခစစ်ဌာနချုပ်ကိုအခြေပြုလို့စစ်အင်အားတွေကိုအကြီးအကျယ်ဖြည့်တင်းနေပါတယ်ပြည်သူစစ်တွေထောင်ချီပို့ဆောင်နေစစ်တင်နှန်းပေးတယ်လက်နက်တပ်စင်နဲ့ဒရုန်းစီးရီ400ပို့တယ်ဒရုန်းဘုံတွေထောင်ချီပေးပို့တယ်အမြောက်တွေလက်နက်ခဲယမ်းတွေတောက်လျှောက်ပို့အရှိမြောက်တိုင်းစစ်ဌာနချုပ်နယ်မြေမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးကိုတန်းပြည့်စစ်မှုထမ်းတွေအဖြစ်24နာရီအတင်းရှိရမယ်လို့မေလာဇန်ပိုင်းမှာမင်းအောင်လိုင်းကကြေညာလိုက်တယ်ဒါအပြင်ရှမ်းမြောက်ဒေသဘက်ကိုကင်းထောက်ထောက်လန်းရေးဒရုန်းတွေမကြခဏဆိုသလိုလွှတ်ပြန်တန်းပြီးနေမြေလေးလာမှုတွေလည်းစစ်တပ်ကလုံဆောင်နေပါတယ်ဒါတွေကစစ်ကောင်စီကအပြစ်ခတ်ရစဲရေးငားလာတာကာလအတွင်းမှာမရက်မနာလုံဆောင်လာတာဖြစ်ပါတယ်တေချာရာကတော့ဘယ်သဘောတူညီချက်ကိုမှလေးစားလိုက်နာမှုမရှိတဲ့စစ်အာဏာရှင်တွေနဲ့ချုပ်ဆိုထားတာဖြစ်တဲ့အတွက်ခိုင်မာမှုမရှိဘဲအနည်းနဲ့အမြန်ကြိုးပောက်မှာပဲဖြစ်ပါတယ်အတိတအဆုံးဥပမာကတော့စစ်တပ်နဲ့နိုင်ငံရေးအင်အားစုတွေကြားကနိုင်ငံရေးသဘောစာချုပ်ဖြစ်တဲ့2008အခြေခံဥပဒေကို2020ခုနှစ်စစ်အာဏာသိမ်းပြီးချိုးဖောက်လိုက်မှုဖြစ်ပြီးအလားတူပဲ2010ခုနှစ်ကချင်တကြောပြန်စစ်ပွဲ2009ခုနှစ်အထူးဒေသကိုတိုက်ခိုက်မှုတွေကိုကြည်ပါကစစ်တပ်ရဲ့မယုံကြည်ရမှုဟာတိတာပါတယ်လက်ရှိအချိန်မှာလည်းရှမ်းမြောက်ဒေသကိုစစ်အင်အားတိုးချဲ့မှုတွေလှုပ်ဆောင်နေသလိုတိုင်းရင်းသားတွေကြားလူမျိုးရေးပုံစံတင်းမာမှုတွေပေါ်ပေါက်လာစေရန်လည်းမီးမွေ့ပေးလျက်ရှိပါရခိုင်ဒေသမှာဆိုရင်လည်းရခိုင်တိုင်းရင်းသားတွေနဲ့ရိုဟင်ဂျာတွေကြားတင်းမာမှုတွေဖြစ်အောင်လှုပ်ဆောင်နေပါတယ်စစ်တပ်ရဲ့အပြစ်ရမှုဆိုတာသူ့အင်အားမလုံလောက်လို့အင်အားဖြည့်ကျင်လို့အချိန်ဆွဲကျင်လို့ယူတဲ့အပြစ်ရမှုပဲဖြစ်ပါတယ်စစ်အာဏာရှင်တွေအခြေအနေကောင်းလာပြီးအင်အားလုံလောက်လာပြီးဆိုတာနဲ့ပြန်လည်ထိုးစစ်ဆင်တိုက်ခိုက်မှာဖြစ်ပါ
ရရှိကာလမှာဟိုင်ကင်နောက်ဆက်တွဲသဘောတူညီချက်တွေရဖို့တရုတ်နိုင်ငံမှာဆွေးနွေးလျက်ရှိပေမဲ့လည်းမဖြစ်နိုင်တဲ့တောင်းဆိုချက်တွေကိုစစ်တပ်ကလှုံ့ဆော်လျက်ရှိတာကြောင့်မကြခင်ကာလမှာပဲအပြည့်ရဲ့ကျိုးပေါက်သွားပြီးရှမ်းမြောက်ဒေသတိုက်ပွဲတွေပြန်လည်ဆက်တင်လာနိုင်ပါတယ်။စစ်အာဏာရှင်တွေနားလည်အားကိုးတာကလက်နက်ခွန်အားဆိုတဲ့စကားပဲဖြစ်ပါစစ်တပ်မှာခွန်အားသေးငယ်အင်အားနည်းနေရင်လူရမသွင်းကျင်ပဲအင်အားကြီးမားသူတွေကသာလူရသွင်းကျင်တဲ့စိတ်ပဲရှိပြီးတန်းတူညီမျှမှုတရားမျှတမှုဆိုတာတွေကိုနားလည်တဲ့ဗီဇပါလာခြင်းမရှိပါဘူးကိုအင်အားနည်းနေရင်မူမရှိပဲအောက်ကျဖို့ဝင်မလေးသလိုအင်အားကြီးလာရင်လည်းပေးထားတဲ့ဂရိမှန်သမျှကိုချိုးဖောက်ဖို့လည်းဝင်မလေးပါ2010-2015ခုနှစ်ပတ်ချာလဲငင်းချင်းရေးဆွေးနွေးပွဲတွေမှာအင်အားသေးငယ်တဲ့ပုံစံရှိနေခဲ့တဲ့ညီနောင်မဟာမိသုံးဖွဲ့ကိုအထင်မြင်သေးလူရာသွင်းဆက်ဆံခြင်းမရှိခဲ့တာကအကောင်းဆုံးသက်သေတွေဖြစ်ပါတယ်ဒီလိုအကြောင်းကိုသိတဲ့အတွက်လဲရှမ်းမြောက်ဒေသမှာညီနောင်မဟာမိတ်အဖွဲ့တွေကသတိနဲ့စောင့်ကြည့်နေသလိုအင်အားထောင်ချီပါတဲ့ခြိတက်လေခြင်းမှုရုပ်တံကိုလဲတိုင်းမျိုးသားလွမြောက်ရေးတက်မတော်ကထုတ်ပြန်လိုက်တာဖြစ်ညီနောင်မဟာမိတ်တွေလက်ရှိရရှိထားတဲ့စစ်ရေးအောင်ပွဲနယ်မြေထိန်းချုပ်မှုဆိုတာလေညီပြန့်ဒေသမှာရှိတဲ့စစ်အာဏာရှင်တွေအမြင့်ပြတ်မှအာမခံချက်ရရှိနိုင်မှာဖြစ်ပါတယ်။အနေဆုံးအားဖြင့်ညီပြန့်ဒေသစစ်အာဏာရှင်တွေရှိနေသဖြင့်လေကြောင်းကနေပုံကျဲမှုရန်ကိုအမဲစိုးရိမ်နေရမှာဖြစ်ပါတကယ်လို့ဟိုင်ကင်သဘောတူညီချက်ကျိုးပေါက်ပြီးရှမ်းမြောက်ဒေသမှာတိုက်ပွဲကြီးတွေပြန်လည်ဆက်တင်လာရင်လက်ရှိကချင်ဒေသ၊ချင်းဒေသ၊ရခိုင်ဒေသ၊ကရင်ဒေသ၊ကရင်နီဒေသမှာစစ်ရေးရှုံးကြီးတွေရင်ဆိုင်နေရတဲ့စစ်တပ်အနေနဲ့စစ်ရေးဖိအားပုံမူကြီးမားသွားမှာဖြစ်ပါတယ်။အလဲပိုင်းမြေပြန့်ဒေသမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မြေပြန့်ထိုးစစ်နဲ့ရှမ်းမြောက်ဒေသတိုက်ပွဲတွေပူးပေါင်းပေါ်ထွက်လာရင်စစ်တပ်အနေနဲ့စစ်ရေးကြီးမားတဲ့အကြက်အသေးကိုရင်ဆိုင်ရမှာဖြစ်ပါတယ်။နွားထိုးကြီးမြို့နယ်မန်လေရွာတွင်တက်စွာအထားသောစစ်သားများကိုဝင်ရောက်တိုက်ခိုက်မှုစစ်တပ်ဘက်မှ3ဦးသေဆုံးပြီးဒဏ်ရာရရှိသူများမန္တလေးတိုင်းနွားထိုးကြီးမြို့နယ်မန်လေရွာတွင်တက်ဆွဲထားသောအကြမ်းဖက်စစ်သားများကိုဝင်ရောက်တိုက်ခိုက်ရာစစ်တပ်ဘက်မှ3ဦးသေဆုံးပြီးဒဏ်ရာရရှိသူများပြားကြောင်းမြင်းချံခရိုင်အမှတ်8တပ်ရင်းမှတာဝန်ရှိသူ2ဦးကရန်ကုန်ခေတ်သစ်မီဒီယာသို့ပြောစွန်လ5ရက်နေ့နံနက်ပိုင်းတွင်နွားထိုးကြီးမြို့နယ်စိန်ပန်းချင်းရွာမှမန်လေရွာအနောက်ပိုင်းတွင်တက်ဆွဲနေသောအင်အား60ခန့်ရှိအကြမ်းဖက်စစ်ကောင်စီတပ်သားများကိုမွန်းလွဲ12နာရီခန့်တွင်မြင်းချံခရိုင်အမှတ်8တပ်ရင်းနှင့်မဟာမိတ်တပ်ဖွဲ့များကပူးပေါင်းပြီးလက်နက်ကြီးလက်နက်ငယ်များဒရုန်းများဖြင့်ကျဲချတိုက်ခိုက်ခဲ့ကြောင်းသိရတိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားများကလည်းလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်ခဲ့ပြီးတနအီကြာတိုက်ပွဲဖြစ်ပွားကအကြမ်းဖက်စစ်တပ်ဘက်မှ3ဦးသေဆုံးပြီး10ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတိုက်ပွဲဖြစ်ပွားပြီးနောက်အကြမ်းဖက်စစ်ကောင်စီတပ်သားများကမဲကြီးပင်ရွာထဲကို